Hello, Mingla. Kunalin, you know, Hubaga, the 30 days leadership challenge video, Lipidaro, the Pomajan of Kunayani Biro, Shanai, but not General Lonia, Emma Bidor, my debate, General Life, my Adi, General Account Mama, Labiro Divido Legion, then Labiro Shelloda, Ero. The Chori Legion, Hatujama, but General Dinian, you are a match and roadie, 30 day leadership challenge can be a general to get a Harile. ဒီနေ့ညနေတော့လှူခဲ့တဲ့ဟာကျွန်တော်live Chase a machine, Jamajano, the Haleo, the video legiono, low light up. Hotania, Jano Palayare, article legal, article ballet solution. The have a business review, a yitare. That discomfort you are feeling is grief, sure. Article leva. That discomfort you are feeling is grief, sure. Article. The name of the meeting. ခံစားချက်လေးနဲ့ကျွန်တော်တွဲပြီးတော့မြင်သွားတဲ့အကြောင်းလို့ဒါလေးကိုကျွန်တော်ဒီဗီဒီယိုလေးကျွန်တော်ရိုက်လိုက်အားဥစားတင်လိုက်တာပါအဲ့တော့ဒီဗီဒီယိုလေးကိုအဲ့အဲ့အာတီကယ်လေးကိုဘယ်သူကရေးထားလဲဆိုရင်ဒီဟာဗတ်ဘစ်နက်ရီဗျူးကနေပြီးတော့ဒီအက်ဒီတာကနေပြီးတော့ရေးထားအဲ့တော့သူအက်ဒီတာရေးထားတဲ့ခါမှာသူကဘာကိုရေးထားလဲဆိုလို့ရှိရင်လူတွေအားလက်ရှိအချိန်တွေမှာ discomfort ဆိုတာသူတို့စိတ်ထဲမှာတမျိုးခံစားနေရတယ်အဲ့တော့အဲ့ဒါကိုသူကဘာအဲ့ဒါဘာခံစားနေရတာလဲဆိုတဲ့ဟာကိုသူကနေပြီးတော့ဒီ David Kessler ဆိုတဲ့ဒီ psychology မှာဆိုရင် အဲ့တော့သူအဲ့ဒီသူရေးထားတဲ့ဟာလေးကအရန်ကောင်းတယ်အဲ့တော့ဘာအဲ့ဒီ article လေးထဲမှာသူကဘာကိုရေးခဲ့တာဆိုရင်အခုလက်ရှိအချိန်မှာတဲ့ကျွန်တော်တို့ကလူအများစုကဘာခံစားနေရတာလဲဆိုလို့ရှိရင် If we can name it, we can manage it. ဟုတ်အဲ့ဟိုဟာဒီ David Kessler ဆိုတဲ့ psychologist ကသူပြောခဲ့တာလူတွေအများစုကလက်ရှိအချိန်မှာဘာခံစားနေရတာလဲဆိုရင်1နဲ့1နဲ့တာကိုခံစားနေရတာတဲ့အဲ့တော့အရင်စိတ်ဝင်စားဖို့ကောင်းတယ်သူရေးထားတဲ့ဟာအဲ့ဒါဒီမှာဒီကျွန်တော်သူရေးထားတဲ့ဟာလေးကိုကျွန်တော် The wall has changed. The loss of normalcy. The loss of
ဘာမှကျွန်တော်တို့အတွက်ပုံမှန်ဖြစ်နေတယ်ဆိုတဲ့အရာတွေဟာပုံမှန်မဖြစ်တော့အခုဆိုပဲကျွန်တော်ကြည့်ကြလေဟိုကျွန်တော်တို့အလုပ်တွေကိုအိမ်ကနေပြီးတော့ work from home ဆိုတဲ့ဟာအရင်တော့ကလုံးဝကိုမစဉ်းစားခဲ့ရအောင်ပုံမှန်ကျွန်တော်တို့ရုံးသွားကြမယ်ရုံးမှာအလာဘတာလာဘပြောကြမယ်တမင်တူတူစားကြမယ်ဒါတွေကဘာဖြစ်လာပြီဆိုရင်အရင်တော့ကပုံမှန်ရှိတယ်ဆိုတဲ့ဟာတွေဟာပြောင်းလဲသွားပြီโอเคပြောဒီပြောင်းလဲမှုဟာခဏလေးပဲကြာမလားဒါမှမဟုတ်အချိန်နောက်ဒီဟာပြီးသွားရင်ကိုပြောင်းလဲသွားမလားဆိုတဲ့ဟာကိုကျွန်တော်တို့ကမပြောနိုင်ဘူးတဲ့အဲဒါကြောင့်မလို့ကဘာကြီးကလုံးဝပြောင်းလဲသွားပြီလို့ကျွန်တော်တို့မသိစေတဲ့မှာခံစားနေရတယ်ကြောင့်မလို့ကျွန်တော်တို့မှာ one name ဆိုတာဖြစ်လာရဲ့နောက်တစ်ခုကကျတော့ဘာလဲဆိုရင်အားလုံးသိတဲ့ economic tolls ဆို economic tolls ဆိုတဲ့ဟာတော့ကျွန်တော်ပြောမယ်ဆိုလို့ရှိရင်ဒီစီးပွားရေးအခြေအနေတွေပြောင်းစားတော့ပျက်စီးသွားတယ်ဆိုတော့စီးပွားရေးအခြေအနေတွေကလည်းမကောင်းဆိုတဲ့ဟာဖြစ်တဲ့ကြောင့်မလို့လဲကျွန်တော်မှာ one day စိတ်တွေဖြစ်လာတယ်ပြီးတော့နောက်တတိယတစ်ချက်ကကျတော့ the loss of connection ဆိုတဲ့ဟာဘာလဲဆိုရင်ဟိုတစ်ခါမှကျွန်တော်တို့ဒီလိုမျိုးမကြုံတွေ့ဘူးလူဆွဲတဲ့ဘာဝကျွန်တော် social animal ဖြစ်တဲ့အခါမှာအလုံးလုံးလို့ရှိရင်လည်းကျွန်တော်တို့ကလူနဲ့နီးကက်ကက်ကိုယ့်ရဲ့လုပ်ဖို့ကံပဲတင်နေနီးနီးကက်ကက်လုပ်ချင်ကြတယ်အများအမ်းဒီလူတွေနဲ့တွေ့နေရတယ်ကြုံနေရတယ်ဆိုတဲ့ဟာမျိုးရှိနေပြီမဲ့အခုကစပြီဘာဖြစ်လာပြီလဲဆိုရင်ကျွန်တော်တို့အဝေးကနေလှုပ်လှုပ်ရပြီဆိုတဲ့ဟာဖြစ်လာတဲ့ကြောင့်မလို့ human connection က loss ဖြစ်သွားတယ်ဘလောက်ပဲကျွန်တော်တို့ဒီ video တွေပဲကောင်းကောင်းဘယ်လိုပဲ video conferencing တွေပဲလှုပ်လို့အချင်းဆိုင်ထိုင်ပြီးတော့စကားပြောရတဲ့ connection လောက်တော့ဘယ်နည်းနဲ့မှမရနိုင်ဘူးတဲ့ဟင်ပြီးတော့နောက်ထပ်တစ်ချက်သူပြောထားတဲ့ဟာဘာလဲဆိုရင် collective grieving ဆိုတာကဘာလုံးအနေထားနဲ့ကျွန်တော်တို့ကဒီပြဿနာကြီးကိုကြုံတွေ့နေရပြီဒီကဘာလုံးအနေထားနဲ့ကျွန်တော်ကဝန်းနေနေရဆိုတဲ့ stage ကိုလည်းရောက်နေကြရတယ်တဲ့ဒါမျိုးကျွန်တော် human သမိုင်းမှာကြည့်မယ်ဆိုလို့ရှင်ဟိုးလွန်ခဲ့တုန်းကကျွန်တော်တို့ဒီကဘာစစ်ဖြစ်တဲ့အချိန်လုံးကပဲဒီလိုမျိုးလူတွေအားလုံးကစိုးရိမ်ပြီးတော့အားလုံးပေါ့နော်တနိုင်ငံတစ်ခုတည်းနှစ်ခုတည်းမဟုတ်ဘဲနဲ့ဒီကဘာလုံးအနေထားနဲ့လူတွေတော်တော်များများကြောက်စိတ်ဝင်နေတယ်ဝန်းနေစိတ်ဝင်နေရဆိုတဲ့ဟာဟိုစစ်ဖြစ်တာအချိန်မှာတော့မှစစ်ဖြစ်တဲ့နိုင်ငံတွေမှာပဲထိရောက်မှုရှိတယ်။ကျန်တဲ့စစ်မဖြစ်တဲ့နိုင်ငံတွေမှာသူတို့မှစိုးရိမ်စိတ်ဆိုတာတိတ်မရှိခဲ့ဘူးတဲ့။ဒါပေမဲ့ဒီယောဂါဒီကုသယောဂါကြောင့်မလို့ collective grieving ဆိုတာဟုတ်တယ်။ဒီကိုရေးထားတဲ့ဟာအခုအချိန်မှာဖြစ်နေတာ။အဲဒီတော့ကြောင့်မလို့ကျွန်တော်ကကိုယ့်ရဲ့စိတ်ထဲမှာဖြစ်နေတဲ့ဟာဒါတယောက်ချင်းစီရဲ့စိတ်ထဲမှာတော့မဟုတ်တော့ကျွန်တော်တို့ဒါ society တွေအားလုံးရဲ့စိတ်ထဲမှာအများစုမှာဖြစ်နေတဲ့ဟာကိုကျွန်တော်တို့စပြီးတော့ name လုပ်တက်လို့ရှိရင်ကျွန်တော်တို့ကဒါကို manage လုပ်လို့ရတယ်ဆိုတာ။ Okay အဲ့တော့ဒါကပထမပိုင်းကပြောင်းလဲသွားတယ်ဆိုရဲ့အတွက်ကြောင့်မလို့ဖြစ်ပေါ်လာတဲ့ grief ဒုတိယ grief ကကြတော့တဲ့ post နောက်ထပ် post ဆိုတဲ့ grief ကကြတော့ပါလဲဆိုရင် okay သူက anticipation ကနေလာတဲ့ grief okay အဲ့ဒီသဘောတရားကပါလဲဆိုရင်ဘာဖြစ်လာမလဲဆိုတဲ့ဟာကိုကျွန်တော်တို့မသိတဲ့အတွက်ကြောင့်မလို့ anticipation ကြောင့်မလို့ဖြစ်လာတဲ့ grief အဲ့တော့ uncertainty ဆိုတာဒါပြီးသွားရင်ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ပြောလို့ရလားဆိုရင်မပြောနိုင်ဒါလုံးဝဒီဟာပြီးသွားတာ ਨੇ ကျွန်တော်တို့ဥမာဒါဆိုပါတော့ဒါ vaccine တွေ့ရင်တောင်မှအရင်ကအတိုင်းပဲပုံမှန်ပြန်ဖြစ်သွားမလားဆိုတဲ့ဟာကိုပြောနိုင်လားဆိုရင်ကျွန်တော်တို့မပြောနိုင်ဘူးလုံးပုံကိုင်းမှုတွေပြောင်းသွားနိုင်တယ်ကျွန်တော်ရဲ့အလုပ် culture တွေပြောင်းလဲသွားနိုင်တယ်ဒီကျွန်တော်တို့တယောက်နဲ့တယောက်ဆက်ဆံပြောဆိုတဲ့ဟာတွေပြောင်းလဲသွားနိုင်တယ်အများကြီးအများကြီးကပြောင်းလဲသွားနိုင်တယ်ဆိုတဲ့အတွက်ကြောင့်မလို့ဘာတွေအရင်များလဲဆိုရင်မရေရာမှုတွေမစီချာမှုတွေအရင်များတယ်အဲ့ကြောင့်မလို့ကျွန်တော်တို့မှာတော့အဲ့ anticipation ကြောင့်မလို့လာတဲ့ grief ကလည်းရှိနေတယ်တော့နောက်တစ်ခါကြတော့ဘာလဲဆိုလို့ရှိရင်ကျွန်တော်မှာ powerless ဖြစ်နေလို့ခံစားရတယ် powerless ဖြစ်နေလို့ခံစားရတယ်ဆိုတဲ့သဘောတရားဘာလဲဆိုရင်မကောင်းတာကြီးဖြစ်နေမှတော့သိတယ်ဒါပေမဲ့ကိုဘာမှလုပ်လို့မရအောင်ဆိုတဲ့ဟာအဲ့ဒီသဘောတရား powerless ဖြစ်နေကိုမှ hopeless ဖြစ်နေရဆိုတဲ့ခံစားချက်ကလည်းလူအများစုမှာဒါဒီကျွန်တော်ပြောမှဆိုလို့ is in the air ပေါ့နော်ဒါဒီပတ်ဝန်းကျင်မှာကိုရှိနေတယ်ဆိုတဲ့သဘောတရားရှိတယ်အဲ့ဒီကြောင့်လို့လည်းကျွန်တော်တို့ကဘာဖြစ်နေတာလဲဆိုလို့ရှိရင်ဒီ grieving ဆိုရယ် one name မှုဆိုရယ်ဟာ society like ကိုဖြစ်နေကြတယ်တဲ့အဲ့တော့အဲ့ဒါကိုဘယ်လိုမျိုးကျွန်တော် handle လုပ်မလဲဆိုရယ်အခါမှာဆိုလို့ရှိရင်တဲ့ကျွန်တော်သူကနေပြီးတော့ဒီကျွန်တော်ခုနပြောသွားတဲ့ဒီ grief cycle ပေါ့နော် grief cycle ကိုသူပြောသွားတဲ့ဟာမှာအရင်ကောင်းတယ်တော့ဒီမှာတော့တော်တော်များများကတော့ stage 5ခုနဲ့ပြောတယ်တချို့ကြတော့လည်း stage 6ခုပြောကြတယ်အဲ့တော့ပထမဆုံးတစ်ခုကပါလဲဆိုလို့ရှိရင် denial ဆိုရယ်ဟာကျွန်တော်တို့လည်းပြောကြတယ်ဟာ denial stage မှာရောက်နေဆိုရယ်ဟာဒါ grief cycle ရဲ့ denial ဆိုရယ်ဟာကျွန်တော်တော်တော်များများလေးပြောလာခဲ့တာဟာဒါဒီပြည်နိုင်ငံဒီမှာဖြစ်တာငါတို့နိုင်ငံမှာမဖြစ်ဘူးဆိုတဲ့ဟာကိုကျွန်တော်တို့အဲ့ယုံကြည်မှုကိုလက်ခံထားတာဟာကျွန်တော်အများဆုံးအားဖြင့်ကျွန်တော်တို့တချို့တွေလည်း troll လုပ်တဲ့အနေနဲ့ရေးကြတယ်တချို့လည်းလောင်းတယ်လို့ပြောင်းတယ်လို့နဲ့ရေးကြတယ်ကျွန်တော်နိုင်ငံဗုဒ္ဓဘာသာနိုင်ငံဖြစ်လို့တို့ဘာဖြစ်လို့ညာဖြစ်လို့တို့ဒီဟွာပေါ့နော်နေပူလို့တို့ပူတဲ့အပူချိန်တွေများလို့တို့မဖြစ်ဘူးဆိုတာ bear stage မှာဖြစ်နေတဲ့ဟာကိုကျွန်တော်ပြောတာလဲဆိုရင်တဲ့ denial stage မှာဖြစ်တဲ့ခံစားချက်ကိုပြောတာတဲ့
ော့ denial stage ကနေကြော်လာပြီဆိုရင်ဘယ် stage ကိုရောက်လာလဲဆိုတော့ anger ဆိုတဲ့ stage ကိုရောက်လာ anger ဆိုတဲ့ stage ကတော့ဘာဖြစ်လာလဲဆိုရင်ဒါကြီးဖြစ်လာလို့ငါတို့ရဲ့ဟာဒေါသတွေထွက်လာတာအောက်တချို့တွေဆိုလို့ရှိရင်လည်းမအလုပ်တွေပြုတ်ကြတယ်စီးပွားရေးအဆင်မပြေဘူးဖြစ်လာတဲ့အခါမှာဒါဖြစ်လာတဲ့ကြောင့်မလို့အဲ့ဖြစ်လာတဲ့အကြောင်းရင်းတွေပေါ်မှာလာသွားပြီးတော့ဒေါသတွေဖြစ်ကြတာဒါgrieving ပေါ့နော်ကျွန်တော်ဝမ်းနည်းမှုရဲ့ cycle တခုအဲ့တော့ပထမတစ်ခုကတော့မဖြစ်ပါဘူးကွာငါတို့ဖြစ်မှာမဟုတ်ပါဘူးဆိုတော့ denial ကိုကိုယ်ကိုပြန်ပြီးတော့မဖြစ်နိုင်ဘူးဆိုတဲ့ဟာကိုကိုယ်ကိုပြန်ပြီးတော့လိန်နေတာဒါမှမဟုတ်ညင်းနေတယ်ဆိုတဲ့ပေါ့ဗျအဲ့တော့ဒီ stage ကိုရောက်လဲရောက်လာဖြစ်နေပြီဆိုတာသိရကြအောင်မလို့ဘာဖြစ်လာလဲဆိုတော့ဒေါသတွေဖြစ်လာကြတယ် anger တွေဖြစ်လာကြတယ် okay အဲ့အဲ့ဒါပြီးတော့နောက်ဒီအလင်းကောင်းလေးရောက်လဲရောက်လာဘာလို့ရောက်လာလဲဆိုရင် depression ဆိုတာကျတော့ဝမ်းနည်းလာအဲ့တော့ဘာကြောင့်မလို့ depression ဆိုတဲ့ဟာကိုကျွန်တော်ဒီဒီဟာလေးကိုဒီ video ကိုကျွန်တော်ပြောတာလေဆိုရင်ဒီနေ့မနေ့ကျွန်တော်တို့ဟိုဒီဟိုပါဘောနော်ဟိုသတင်းရလိုက်တဲ့ဟာကဒီ covid luna နှစ်ယောက် positive luna နှစ်ယောက်ဒီနေ့ဆုံးသွားတယ်ဆိုတဲ့ဟာအဲ့တော့အဲ့ဒါကိုကျွန်တော်ကြည့်လိုက်တဲ့အခါမှာဒီဒီ social media ပေါ်မှာတက်လာတဲ့ဒီဟိုပါဘောနော် post ဒီ social media ပေါ်မှာတက်လာတဲ့ update တွေကိုကြည့်လိုက်လို့ရှိရင်ဒီနေရာမှာဘာအများကြီးတက်လာလဲဆိုရင်ဒီဟာလေးကတက်လာokay အော်ဒီနေ့မတိုင်ငင်ကမှဒီနေ့မတိုင်ငင်ကတောင်မှလူရည်နည်းနည်းလေးပါရှိသေးလဲဆို hope ရှိသေးတယ်ဒီနေ့ဒီလူနာနှစ်ယောက်ဆုံးသွားတယ်ဆိုတဲ့ဟာကိုပြောတဲ့အခါမှာတကယ်လဲ one day ပို့ကောင်းပါတယ်အဲ့ခါကျရင်ဘာဒီပို့ဖြစ်လာဆိုလူရည်ကပြန်ပြီးတော့ကြောက်စိတ်တွေပြန်ဝင်လာတယ်ဟာပို့ပြီးတော့ give side မယ်ဆိုတဲ့ဟာတွေဖြစ်လာတယ်ပြီးတော့ one day မှုတွေဆိုတဲ့ဟာဒီနေရာမှာအများကြီးအများကြီးပေါ်လာတယ်ပြီးတော့အဲ့ဒီကနေမှတစ်ဆင့်နောက်တစ် bargaining bargaining လုပ်တယ်ဆိုတာကြတော့ဒီယောဂာနဲ့ကျွန်တော်တို့ကဈေးစစ်တာအာ okay ဒီကျွန်တော်အခုဆိုရင်လည်းခဏကြားနေရပါဘောနော်ဧပြီပြီးရင်တော့ပြီးသွားမှာပါဒါမှမဟုတ်မေလကုန်လောက်ဆိုမေလလေလောက်ဆိုရင်တော့ဒီဟာကျွန်တော်တို့ quarantine ကောင်းကောင်းလုပ်လိုက်တယ် home stay လုပ်လိုက်ဆိုရင်ပျောက်သွားမှာပါဆိုရင်ဟာဒါဘာလို့တားလဲဆိုလို့ရှိရင် bargaining stage ကိုကျွန်တော်တို့ကဖြတ်တန်းနေတယ်ဆိုတဲ့သဘောတရားအဲ့တော့ तू ကတော့ဒီ stage တွေအကုန်လုံးက linear ပေါ့နော်ဒီဟာဒါပြီးရင်ဒါလာမယ်ဒါပြီးရင်ဒါလာမယ်လို့ကျွန်တော်တို့ဆိုလိုတာမဟုတ်ဘူးဒါပေမဲ့ဒီ stage တွေကတစ်ခုနဲ့တစ်ခုရှိနေတယ်ရောနှွေးနေတယ်အလုံးကရောနေရဆိုတဲ့ဟာလေးကိုမြင်သာအောင်သူကနေပြထားတာအဲ့တော့နောက်ဆုံးအဆင့်ကနေမှဒီ bargaining လုပ်တဲ့အဆင့်ကနေမှနောက်ဆုံး level ကိုရောက်သွားဆိုတော့ acceptance stage ကိုရောက်သွား acceptance stage ဆိုတဲ့ဟာကဘာဖြစ်တာလဲဆိုရင်ကျွန်တော်တို့အလုံးဟောတာပေါ့နော်သဘောပေါက်လာတာ okay ဒါတကယ်ဖြစ်နေပြီဒါတကယ်လည်းအနေအများနိုင်တယ်ဒါတွေကတော့ဟာဖြစ်လာရင်ဒါမျိုးတွေဖြစ်နိုင်တယ်ဒီလောက်ထိဆိုးသွားနိုင်တယ်ဆိုတဲ့ဟာကိုကျွန်တော်တို့နားလည်ပြီးတော့ဖြစ်နေပြီဆိုတာကိုလက်ခံပြီးတော့ကိုယ်လက်ရှိချိန်မှာအကောင်းဆုံးလုပ်နေတာကိုကျွန်တော်တို့ကလုပ်နေကြရဲဆိုတဲ့သဘောတရားအဲ့တော့တခုကောင်းနေဟာကျွန်တော်တို့နိုင်ငံမှာဘယ်ဟာကိုတဖြည်းဖြည်းဘယ်နာကိုရောက်နေပြီလဲဘယ်ဘက်ကိုတော့တင်းနေသွားနေပြီလဲဆိုရင်တော့ acceptance ဆိုတဲ့သဘောတရားလေးကိုတော့ကျွန်တော်စပြီးတော့တွေ့နေရတယ်။ Okay အားလုံးလို့လူတွေတယောက်နဲ့တယောက်ကူညီနေတာတို့ဒီကျွန်တော်တို့အိမ်ထဲမှာပဲနေကြတာတို့ဒီအကုန်လုံးကတန်လက်တွေဟိုသာလက်တွေဆေးဖို့တို့ဒီ campaign တွေလုပ်တာတို့ဘာလို့ဆိုရဲဟာဘယ်သဘောတရားကိုကျွန်တော်ရောက်နေလဲဆိုရင် acceptance ဆိုတဲ့သဘောတရားလေးကိုတော့ရောက်နေတယ်။ဒါပေမဲ့ acceptance ကနေမှကျွန်တော်တို့ဘယ်ကိုလဲပြန်ရောက်သွားနိုင်လဲဆိုရင် depression ကိုလဲပြန်ရောက်သွားနိုင်တယ် anger ကိုလည်းပြန်ရောက်သွားနိုင်တယ်အဲ့တော့ဒီ stage ကဘာကိုလောက်တာလဲဆိုလို့ရှိရင် this ကိုယ့်ရဲ့ဒီပထမဆုံးဒီ article လေးထဲမှာဒီ David Kessler ဆိုတဲ့လူကရေးထားတဲ့ဟာကျွန်တော်တို့ကဘာကိုသိတဲ့ဘာကိုသိရမှာလဲဆိုရင် grief ဆိုတဲ့ဟာ cycle ရှိတယ်ဆိုတဲ့ဟာကိုကျွန်တော်သိထားဖို့ရယ်ပြီးတော့အဲ့ grief ကိုကြော်လွန်ဖို့ဆိုတဲ့ဟာအဓိကနောက်ဆုံးအနေနဲ့အရေးကြီးဆုံးကဘာလဲဆိုရင်ဒီ acceptance ဆိုတဲ့ stage ကိုရောက်ဖို့ဆိုတဲ့ဟာအဲ့တော့ acceptance level ဆိုတဲ့ဟာဒါကိုလုံးဝကိုလက်ခံသွားပြီဆိုတဲ့ level ကိုရောက်ဖို့ဆိုတဲ့ဟာဟိုတယောက်နှစ်ယောက်ရောက်ဖို့တဲ့ကျွန်တော်ဒီ society တစ်ခုလုံးရောက်သွားတဲ့အခါကျတော့မှဘာလို့ကျွန်တော်တို့ကရမှာလဲဆိုရင်ခုနပြောတဲ့ဒီ grief ဆိုတဲ့ဟာဒါမှမဟုတ် oneness နေတယ်ဆိုတဲ့ဟာကိုကျွန်တော်တို့ကပြောင်းဖြောက်လို့ရမှာဆိုပြီးတော့သွားနေပြီးတော့ပြောသွားတယ်အဲ့တော့ဒီ cycle လေးကိုဒီဥစ္စာပေါ့နော် graph လေးကိုဟိုတချို့တွေလည်းမြင်မှုကြမယ်ထင်ပါတယ် grief cycle လို့ခေါ်ပါတယ်အဲ့တော့တစ်ခုခုဖြစ်တိုင်းတစ်ခုခုဖြစ်တိုင်းကျွန်တော်ဘယ်နေရာကိုပြန်ပြန်ရောက်သွားပြီလဲဆိုတဲ့ဟာကိုတစ်ချက်ကိုယ်နဲ့ကိုပြန်ပြီးတော့သုံးသပ်ဖို့ရယ်ကိုယ်နဲ့ကိုပြန်ပြီးတော့စဉ်းစားဖို့ရယ်နဲ့ဒီအဓိကဒီဗီဒီယိုလေးကိုကျွန်တော်ရိုက်ရတဲ့အကြောင်းရင်းကတော့ live တင်လိုက်ရတဲ့အကြောင်းရင်းကတော့အဲ့ article လေးထဲမှာပြီးရင်ကျွန်တော်ဒီအဲ့ article လေးရဲ့ link ကိုလည်းကျွန်တော်ရေးပေးထားပါမယ်။အဓိကကိုယ်စိတ်ထဲမှာကျွန်တော် collectively ပေါ့နော်အားလုံးဘယ်လိုဘာတွေခံစားနေရတာလဲဆိုတာကိုသိနိုင်တယ်ဆိုလို့ရှိရင်ကိုကျွန်တော်ကိုယ့်အနေကိုပို့ပြီးသတိထားဖို့ရယ်ကိုယ့်အနေကို acceptance level ဘက်ကိုရောက်ဖို့ဆိုတဲ့ဟာကိုကျွန်တော်တို့စူးစမ်းဖို့ရယ်အနေနဲ့ဒါလေးကိုအများသိအောင်ကျွန်တော်ဒီဗီဒီယိုလေးနဲ့ share လုပ်လိုက်တာပါ။ Okay အဲ့တော့ကျေးဇူးအများကြီးတင်ပါတယ်နောက်နေ့တွေလည်းဒီလိုမျိုး short video လေးပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့အားလုံးအတွက်အကျိုးရှိမဲ့video လေးတွေလည်းကျွန်တော်တင်ပေးသွားပါမယ်အဲ့တော့ကျေးဇူးအများကြီးတင်ပါတယ်ကိုနိုင်ပါနောက်ပြန်ကြပါမယ်ပြန်လည်းတွေ့ဆုံပါမယ်